ကျွန်တော်ရဲ့စိတ်ထဲမှာလေအဲကျွန်တော်တာဝန်မြူခြင်းတဲ့ဟာရှိတယ်ကွာအခုမှကျွန်တော်ဥဆောင်ပြီးတော့ဇလန်တစ်ခုစီရီတစ်ခုရိုက်ရတာမျိုးဆိုကျွန်တော်လုံးရှင်းကျွန်တော်လုံးရှင်းတာကအခုလိုမျိုးတနေတာဖြတ်တမ်းမှုပြီးကျွန်တော်ပြီးတတိအဲ့တနေတာပါကျွန်တော်လုံးရှင်းတာပြီးရင်နောက်ရက်တွေမှာကျွန်တော် AC ပဲကောင်းကိုပြန်နေခြင်းတယ်ဟိုကားရိုက်တွေပါကြီးဆိုလို့ရှိလို့ရှိရင်သူကတလားလုံးလုံးတော့ပါကိုရိုက်ကြတယ်ဆိုတော့အဲ့မှာတလားလုံးကျွန်တော်မလုံးရှင်းနေတိုင်းအဲ့ character ကိုထည့်ပြီးရှင်းနေမှနေရတာမျိုးကျွန်တော်မနေရှင်းဒီနေ့တင်းနေကျွန်တော်တို့အခုဒီကြော်ညာလေးကိုကျွန်တော်ရိုက်တယ်ပျော်ရှင်လေးနဲ့ကျွန်တော်အုပ်စုလိုက်ရိုက်လိုက်တယ်။နောက်နေ့ကျကျွန်တော် relax ပဲခုကပုံပဲအပြင်လူလိုပဲပြန်နေချင်တယ်။အားကြောင့်မို့ကျွန်တော်ဟို series စိတ်မှာကျွန်တော်တွေ့ရခဲလိမ့်မယ် Ready? Here we go. Go. Music. We love it. Got it. Got to go ya ba me. Yeah. Yeah, တို့ရဒီနေ့ရိုက်ကွေးကဖေယူမိုဒီနဲ့ခါတိုင်းလူတွေပါပဲဒီ3ယောက်ပဲအများသောအားဖြင့်တော့ဒီ3ယောက်ပဲရန်ကုန်ရောက်နေတဲ့အချိန်မှာကုမိုးဆက်ပေါ့နော်ကုမိုးဆက်ကြီးကလည်းပေါ့လမ်းပြောတော့ရိုက်ပြသွားဒီကကျော်ညာနေထူးကြပါ3ယောက်လုံးနှကံမွေးနဲ့ကျွန်တော်အစ်စ်တော်မစူရားတယ်အချို့နေရာဖြူနေလို့ဒီဆိုင်ရဲ့လိုကိုတင်းလေးပါအောင်တော်ဒီလိုရောက်နေဝိလိဝိတာမရှိပါဘူးတော်မစူးလို့ထင်တာပဲဝိတာတော့လေနော်အဲ့ဒါနည်းနည်းမဲနေတဲ့အချိန်လေးမောင်ဝေးရတာအသိစင်မပြေဘူးပေါ့နော်ဒါမိကနည်းနည်းလိမ့်လိုက်တယ်လေမိကလိမ့်လိုက်တော့လေမစိုးပါဘူးပေါ့ထင်တာပဲလေလို့မသိဒီအယောင်ကြောက်ဖြစ်လိမ့်မယ်အခုမပြောပြတတ်မပြတတ်တော့လို့ရက်သွားတယ်မှာတခါမဘူးမှလည်းမပြောတော့ပါဘူးအမြဲတမ်းဟာတော်တော်ဝါလာတယ်တော်တော်ကြီးလာတယ်လို့အမြဲတမ်းပြောနေကြနုတယ်ဆိုတော့ကလေးကအခုမှကြားတော့ကဲတချို့အားကြီးမသိတော့ဘူးဒါမှန်တိုင်းပြောရမယ်ဆိုရင်အချို့ဘာလေးတွေတုံးရမလဲလက်ကလေးတွေဒီ6လောက်ကလေးတွေဘယ်လိုထည့်လိုက်ရင်ကောင်းမလဲဆိုတာကိုတော်တော်စဉ်းစားခက်တယ်ဒွန်းအောင်မလားချွတ်အောင်မလားအဲ့ဒါကိုသွားဆွေးမိတယ်တဲ့မှာဒီတော့တော့မြဲကနေကြတယ်ဒီညာလေးမှာဒီလိုအချို့အစ်စ်လေးထည့်လိုက်လို့ရတယ်အခုကျတော့ဟိုငါထည့်လိုက်လွန်သွားမလားအေးစလေးဒါလေးပဲအဲ့ဒါကိုအိုင်ဒီယာလို့အမြဲတမ်းခုခုဖြစ်နေတာဘာတက်မှာအဲရန်ချိန်နေတာမျိုးတော့မရှိပါဘူးဟိုနည်းနည်းထိမ့်ထိမ့်ပြီးတော့အဲ့လိုမျိုးစိတ်လေးဖြစ်သွားပါတော့ဒီတော့ဆိုတော့ကအကသမားဆိုတော့ကဖြစ်တာများပါတယ်အခုကတော့ဟိုတခြားသော actor တွေလည်းပါတယ်ဗျအဲ့တော့ကျွန်တော်တို့ကဟိုကိုအရင်တော့ကိုက leak လုပ်တဲ့လူဆိုတော့လေဟိုကိုပေါ်တယ်အခုကျတော့ဟို3ယောက်ဆိုတော့အညီလေးပဲကောင်းတယ်ကျွန်တော်တို့အဲ့လိုပဲမြင်တယ်နော်ဟိုပေါင်းပြီး team work နဲ့လုပ်တာပိုကောင်းတယ်ကိုပေါ်ဖို့အတွက်ပဲကိုကကျွန်တော်တင်းကြုံကနေပြီးတော့ကိုကောင်ကိုအဲ့လိုမျိုးမလုပ်ရှင်ဘူးအဲ့စိတ်လည်းတိတ်မရှိအောင်ပဲအရင်တော့ကျတော့ကိုကခေါင်းဆောင်တယောက်အနေနဲ့ကားရတဲ့ခါကျတော့ကိုကပေါ်မှာဖြစ်တာဘူးနော်အခုကအဲ့စိတ်မဟုတ် team work စိတ်လေးနဲ့တွားကြတာဘယ်လိုမျိုးလဲဂျာထဲမှာတော့ရိုက်ဖြစ်တယ်ไอ้ผิดเนี่ยสว่าไอ้จ่อญาบาเว้ยอีกอ่ะบามาย้ายผิดตาไม่ใช่โหจ่อญาก็เอลู तू อ่ะโหตะคาย้ายเลยลั่นขอเลยลั่นขอเลยใช่เนาะย้ายเลยดิกว่าจ่อญานี้สรเนี่ยดีหลูนี่เนี่ยอีกอ่ะกูหลูนี่เนี่ยส่งย้ายอะไรเฉ็ดชื่อมากว่าพี่รอกูล้วนนี่ได้ปฏิติเปลี่ยนชื่อโลยากว่าเนาะเอ้อะမျိုးတော့ပါโหฉันน่ะก็เอลูโหกูเนี่ยนามยีอินดัสทรีกูดิกูหายีตีชอบกูแต่ว่าไม่คงวะเนาะအဲ့ကြောင့်မို့စင်ပြေတဲ့နေရာလေးမှာတင်းဝော့လေးပဲသွားတာများတယ်။ဒီကြော်ညာတွေကိုကျွန်တော်ဥဆောင်ပြီးရိုက်နေတာလည်းမဟုတ်ဘူး။ဟောဒါကမိုးဆက်ဥဆောင်ပြီးရိုက်တယ်။အဲကျွန်တော်တို့ဝင်ကူညီဖြည့်ဆွတယ်ဒါပါပဲဒီလောက်ပဲ။မရှိဘူး။ဒီသူတို့လည်းဒီလိုပြဟိုတချို့ခေါ်တာလေးကျွန်တော်မရိုက်ဖြစ်ဘူး။မရိုက်ဖြစ်တဲ့အခါကျတော့ကျွန်တော်တင်းရပဲအဲဒီတင်းလေးကခေါ်တာပဲကျွန်တော်ရိုက်ပြီတော့သူကလည်းဟိုသူတို့အဖွဲ့နဲ့ပဲသူကရိုက်တာလို့ဆိုဟာလေးရတယ်သူတို့ဒီလုံးနေလူတွေကြားမှာလေအဲ့လိုတင်းလေးကပြန်တော့ဟိုတိတ်ပြီးတော့အပြင်းနဲ့လည်းကျွန်တော်လုံးဖြစ်ပါအောင်ပြန်ပြောရင်ဒီတင်းနဲ့ပဲကျွန်တော်ရိုက်ဖြစ်တယ်တခြားဟာလေးရိုက်ချာရှေ့ရိုက်တယ်ကျွန်တော်ဒီဟာလေးရိုက်ချာရှေ့ကျွန်တော်ရိုက်တယ်ပေါ့နော်ဟိုမေမျိုးဟာလေးကကျွန်တော်ကိုယ့်ဘောင်ကိုပဲရိုက်တာဖုန်းနဲ့ပဲရိုက်တာကိုကဘောအက်ဒစ်ပြန်လုပ်ပြီးကိုကဘောပဲတည့်တယ်တယောက်တည်းပဲအဲ့မှာကတော့တယောက်တည်းပဲသူပါတီမှလည်းမရှိဘူးမေမျိုး channel မှာကိုကဘောပဲသူတို့ရဲ့မေမျိုးတွေမလိုက်နိုင်ဘူးသူတို့လုပ်နေတယ်သူတို့တယောက်တည်းပဲဒီရန်ကုန်ရောက်တဲ့အချိန်လေးတစ်ချက်ပေါ့နော်အဲ့ကြလို့ရှိရင်တော့စုံတာပေါ့အဲ့စင်စုံတဲ့အချိန်ဒီမှာတန်းရိုးစုံတာနဲ့အလုပ်လေးတစ်ခုခုနဲ့စုံရင်ပိုကောင်းတယ်ဆိုပြီးတော့ရန်ကုန်ရောက်တိုင်းတစ်ခုတော့သူကမြဲသူလုပ်နေတဲ့အလုပ်တစ်ခုရှိရင်အဲ့လိုဝင်ပြီးတော့ထည့်လိုက်တာပေါ့အဲ့လိုမျိုးရန်ကုန်ကတော့ကျွန်တော်ဟိုပြန်လာဆိုမိသားစုကိစ္စလေးလှုပ်ရှားလေးရှိရဲ့နောက်ပြီးတော့ချမ်းရောင်းမှုကိစ္စလေးရှိရဲ့ခါကျရင်ပြန်လာတယ်အဲ့လိုအချိန်လေးကြာကိုအဖွဲ့နဲ့တွေ့တယ်အဲပြီးလို့တွေ့တဲ့ခါမှာဒီအလုပ်တစ်ခုတော့လှုပ်သွားပြီးတော့ပြန်သွားတာပေါ့အဲ့ဒါဆိုပြိဿတ်တွေလည်းကြည်ရတယ်လေ
အခုတော့ဘုလုတ်လုတ်ပြီးတယ်ဆိုလို့ရှိရင်ဒါအခုဒီ interview ဆိုလဲဒါပြည်သက်ကြည်ရရန်ကုန်တစ်ခေါက်လာအဲ့လိုတခုတော့လုတ်ပြီးသွားခဲ့တာပေါ့နော်အဲ့ဒါသူဒီ media တွေအတွက်ကောကျွန်တော်တို့အချင်းချင်းနေဆိုတော့လဲတခုလုတ်ပြီးသွားတာပေါ့အဲ့အဲ့လိုသဘောမျိုးပါတယ်အကုန်လုံးကျွန်တော်ရဲ့စိတ်ထဲမှာလေအဲ့ကျွန်တော်တာဝန်မြူခြင်းနဲ့ဟာရရှိရကြအခုမှကျွန်တော်ဥဆောင်ပြီးတော့ဇလန်တက် series တခုရိုက်ရတာမျိုးဆိုကျွန်တော်မလုတ်ရှင်ဘူးအဲ့လိုမျိုးအဲ့လိုအရှိကြီးရေပေါ့နော်အဲ့လိုမျိုးမလုတ်ရှင်ဘူးကျွန်တော်လုတ်ရှင်တာကအခုလိုမျိုးတနေ့တာကျတဲ့မှုပြီကျွန်တော်ပြီးတတိအဲ့တနေ့လာပါကျွန်တော်လှုပ်ရှင်တယ်ပြီးရင်ရောင်းချက်တွေမှာကျွန်တော် AC ပဲကိုအောင်ပြန်နေခြင်းတယ်ဟိုကားရိုက်တွေပါကြီးဆိုလို့ရှိလို့ရှိရင်သူကတလာလုံးလုံးတော့ပါအောင်ရိုက်ကြတယ်ဆိုတော့အဲ့လိုတလာလုံးကျွန်တော်မလှုပ်ရှင်နေ့တိုင်းအဲ့ character ကိုထည့်ပြီးရှင်နဲ့မှနေနေရတာမျိုးကျွန်တော်မနေချင်ဘူးဒီနေ့တနေ့ကျွန်တော်တို့အခုဒီကြော်ညာလေးကိုကျွန်တော်ရိုက်တယ်ပျော်ရှင်လေးနဲ့ကျွန်တော်အုပ်စုလိုက်ရိုက်လိုက်တယ်နောက်နေ့ကျကျွန်တော် relax ပဲကိုအောင်ပုံပဲအပြင်လူလိုပဲပြန်နေခြင်းတယ်အားကြောင့်မို့ကျွန်တော်ဟို series တွေမှာကျွန်တော်တွေ့ရခဲလိမ့်မယ်